အနေအိမ်တဲ့ဟင်ဝေရန်ကဘလို့လူမျိုးနဲ့ဖူးစာဆောင်စေခြင်းလဲဆိုတာဖွင့်ပြောလာခဲ့တဲ့တယောက်ဆောင်စိုးပြတဲ့စင်မင်္ဂလာပါရှင်ဒီကပိချကနေပြန်လဲကျဆိုပါရရှင် တရုတ်ဆောင်ဆိုဖြစ်တဲ့ဇင်ကတော့ပြည်ပြန်လာတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြာရည်စရုံမှာအကောင်းဆုံးတရုတ်ဆောင်နိုင်တာကြောင့်ပြည်သက်အားပေးမှုအခိုင်အမာရရှိထားတဲ့မြန်မာ့စီးပွားတက်လက်ဖြစ်ပါတယ်။ဆိုဖြစ်တဲ့ဇင်ကအတက်ငယ်ငယ်လေးနဲ့အကယ်ဒမီဆုများစွာကိုရရှိထားတဲ့အခြေအနုပညာမှာထူးချွန်တဲ့သူတစ်ယောက်ဖြစ်ပါတယ်။ဆိုဖြစ်တဲ့ဇင်ကအခုနောက်ပိုင်းမှာအနုပညာအလုပ်တွေကိုအနေငယ်သာလုပ်ကိုင်နေပြီးကိုယ်ပိုင်ပိုးထည်ဆိုင်လေးဖွင့်ပြီး live sale အလုပ်တွေကိုလုပ်ကိုင်နေတာလည်းဖြစ်ပါတယ်။တရုတ်ဆောင်ဟင်ဝင်းရံကတော့မြန်မာပြည်မှာ video ဇာတ်ကားတွေခစားစဉ်အခါကသူရဲ့ဇာတ်ကားတွေကြည်ပြီးကြည်ပြန်လာတဲ့ပရိသတ်တွေအများကြီးရှိခဲ့ပါတယ်။ ဟင်ဝီယန်ဆိုတာလူကြီးလူငယ်မကြမ်းပြိတ္တအာပိမှုကိုအခိုင်အမာရရှိထားတာလည်းဖြစ်ပါတယ်အခုအချိန်မှာတော့ဟင်ဝီယန်ကအမှုပညာအလုပ်တွေလုပ်နိုင်တာတိတ်မတွေ့ရတော့ပြီးမြင်တခါတည်းမှာအမှုပညာအလုပ်တွေလုပ်ပြီးပြိတ္တရှေ့ကိုမကြမကြရောက်လာတက်တာလည်းဖြစ်ပါတယ်ဗီဒီယိုဇလန်တွေ့ချိန်မှာဆိုဟင်ဝီယန်နဲ့အစိုးရတက္ကသိုလ်ကပြိတ္တတွေမကြခဏကြည့်နေရပြီးတော့ကောင်းမွန်တဲ့တယောက်ဆောင်မှုတွေကြောင့်သူတို့နှုတ်အစလုံးကိုပြိတ္တတွေကချစ်ခင်ပြီးတော့အာပိနေကြတာဖြစ်ပါတယ်နှစ်ယောက်အစလုံးကအခုအချိန်အခြေအနေပတ်သက်ပြီး တစုံတရာသတင်းထွက်ချင်းမရှိသေးသလိုနှစ်ယောက်စလုံးကလည်းအခုချိန်ထိလူပျိုကြီးအပျိုကြီးဘဝနဲ့ရှေ့ဆက်နေတာလည်းဖြစ်ပါသေးတယ်။သူတို့ရဲ့ပြိတ္တတွေကဟင်ဝူယန်နဲ့စုပြစ်သင်းကိုသဘောတူညီကြတာလည်းဖြစ်ပါသေးတယ်။တေးဥဆောင်စုပြစ်သင်းဟာသူမရဲ့တနေ့တာလှုပ်ဆောင်မှုလေးတွေကိုအွန်လိုင်းပေါ်မှာအများကျင်းလေးအရှိသူဖြစ်ပြီးတော့အခုခါမှာတော့ဟင်ဝူယန်ကိုဘလို့လူမျိုးနဲ့ဖူးစာဆောင်စေခြင်းလဲဆိုတာကိုပြောပြလာခဲ့တာဖြစ်ပါသေးတယ်။စုပြစ်သင်းကဟင်ဝူယန်ကတော့အေးအေးဆေးဆေးနေတဲ့သူဖြစ်ပြီးခင်မို့လက်ကောင်းနေ ဟေဝီယန်ကဘလို့လူမျိ you, ုးနဲ့ဖူးစာဆုံစည်းကြလဲဆိုရင်သူတို့တကယ်ချစ်ပြီးနားလည်ပေးနိုင်တဲ့သူနဲ့ပဲဖူးစာဆုံစည်းကြမှာလေ။အရေးကြီးတာကလူတူတူတစ်ယောက်မှာကချစ်ချင်းမတတာကပိုအရေးကြီးတယ်။ချစ်ဖို့ပဲလိုပါရင်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။ဟေဝီယန်ရဲ့အဆိုပြသရှင်တို့ကဗီဒီယိုခက်ကလေးကတပူပူတဲတွေနဲ့အရင်ခင်ခဲ့ကြတဲ့အမှုပညာရှင်လေးဖြစ်ပြီးဒီနေ့တိုင်အောင်လူပြောအပြောကြီးတွေအဖြစ်ကြံခေတာကြောင့်ပရိသတ်တွေကသဘောတူပြီးပြီးစားနေတဲ့အမှုပညာရှင်၂ဦးလည်းဖြစ်ပါတယ်။ စိုးပြည့်တဲ့ဇင်ကဟင်းဝင်းရံအပေါ်တငဲချင်းချက်ပေါ်တဲ့ခန်းစားချက်ရှိမှရှိဆိုတာတူမောက်ကိုတိုင်းအတိဆုံးဖြစ်ပေမဲ့ဟင်းဝင်းရံကိုဘလို့လူမျိုးနဲ့ဖူးစားဆုံးစေခြင်းလဲဆိုတာပို့ပို့လင်းလင်းပြောပြလာခဲ့တာဖြစ်ပါတယ်ခင်ပြည့်တဲ့ကြည်တို့ရောဟင်းဝင်းရံနဲ့စိုးပြည့်တဲ့ဇင်တွဲလိုက်တယ်ဆိုရင်သဘောတူကြမှာလားပြောသွားပြီးခင့်ကြပါအောင်နော်